ကဲဒီပွဲလေးကိုကျွန်တော်ပြန်ပြီးတော့ review လုပ်တာပါဒီပွဲမှာကျွန်တော်တို့က fighter နှစ်ကောင်ထုတ်လာတာဗျချောင်း6လိန်းဆော့တာနော်အဲ့တော့ပွဲအစမှာကျွန်တော်ကဘီအောင်အသေးတတ်မှာဗျကျွန်တော်ရဲ့ရီမန်းချက်ကဟိုကောင်ကစလာနဲ့ဘာလာပို့နေပြီအေးဟိုဘက် hacker တပွဲလုံးစာပို့တာပွဲစရဲကျွန်တော်ကမီယာ only ပဲလုံးဝမီယာတင်ရပြီဗျအဲ့ဒါကိုလုံးဝတင်မတင်နေသူတို့ကလည်း3ယောက်ဆိုတော့ကျွန်တော်ရှော့တာပေါ့နော်လေလန်းကလည်းသူတို့လေလန်းကလည်းရောက်နေဆိုတော့ဒါပဲကျွန်တော်မီယာကိုရလိုက်တယ်ဗျာတန်တယ်ကျွန်တော်လုံးချင်တာတော့ရကျင်းနေပြီအဲ့မှာဒီပွဲမှာနည်းနည်းလေးဖင်ရတာက hacker ဗျသူတေးပြီးဆုံးသူများတွေကိုစာတက်တော့ရောပြောတာအဲမျိုးတွေပြောတာဗျာဒီကောင်ကဒီလားလက်ကိန်းကြရင်အသေးရရင်မှာတော့ပါတော့နော်ကြိုက်တယ်ကျွန်တော်ကလည်းအဲ့မျိုးကဲအဲ့တော့ကျွန်တော်ပွဲကိုပဲပြန်ကြည့်အောင်ကျွန်တော်က failure ကိုပေါ်လမ်းမှာတွေးလိုက်တယ်ဗျအဲ့နဲ့ဒီဖက်အကောင်တစ်ချက်တော့ကြည့်မှာပေါ့နော် failure တစ်ချက်တော့ကြည့်မှာအစားဒီကောင်နည်းနည်းလေးတွေးလျှော့ဖို့ပဲဗျဒါပေမဲ့ risk များတယ်ပေါ့နော်ကျွန်တော် Julian ကိုလည်းနည်းနည်းလေးတီးထားပါဒီကောင် level 3ရောက်သွားပြီဆိုတော့ Julian က level 3မှာနည်းနည်းလေးတော့ငှပ်ပေးကောင်းတယ်ဒီကောင်ကိုသွေးဝင်ရှုံးဝင်ဗျာဒီကောင်ကလည်းတာဝါထဲမှာဆိုတော့ကျွန်တော်မလုပ်တော့ဘူးเนาะကျွန်တော်တွေ့သွားတာဗျာဒီကောင်ကအေးရတွေ့သွားတော့ကျွန်တော်လိုက်လောက်တာပေါ့နော်အဲကျွန်တော်ကပြန်ဆုတ်လိုက်ပါဆိုတော့ဒီကောင်တွေ3ယောက်လောက်4ယောက်လောက်ရှိရတော့ကျွန်တော်ခံစားလို့ဗျာရှိသမျှ spare အကုန်ပေးသွားတယ်ပေါ့နော်တာဝါထဲမှာလိုက်လောက်တာကျွန်တော်ကလည်း stand တွေပါတော့ဒီကောင်ကိုပြန်ပေးသွား hacker ပါရောက်လာဆိုတော့အချိန်ကြီးတိတ်မကောင်းဘူးเนาะအဲဒီမှာ target မှာ team fight ရမယ်ဆိုတော့ရှေ့ကနေဝင်ဖို့ကကျွန်တော်နဲ့ Trizla 2ကောင်လောက်ရှိတယ်အဲကျွန်တော်အရင်ဝင်လိုက်တယ်ဗျာဒီကောင်သွေးတော်ကိုင်းနေပြီဆိုတော့ကျွန်တော်ဒီကောင်ကိုလိုက်ဖြတ်မှာပေါ့နော်ကျွန်တော်ရဲ့ရီမန်းချက်က fail ရအောင်ဖြတ်မယ် physical တစ်ချက်ကျွန်တော် passive မရှိတော့အဲ့တော့ဒီမှာကျွန်တော်တို့ funny တော့ရှိသေးတယ်ဆိုတော့ funny ကလည်းသွေးတော်ကိုင်းပြီးတော့ရှော့ဝဗျာဆိုတော့ live ပြစ်တယ်ဆိုတော့ကျွန်တော် hacker ကိုတွေ့တာမသိချင်အောင်ဆောင်ပြလိုက်တာဒီလောက်ကိုကျွန်တော်ရအောင်ယူမယ် sorry တတဲကိုကျွန်တော်ရအောင်ယူပေးလိုက်ကျွန်တော်တင်းသေးသေးပေါ့နော်အဲကျွန်တော်ရအောင်ယူပေးလိုက်မယ်အဲ့တော့ hero kill လေးကို Trizla ကိုပေးလိုက်မယ်အဲ့တော့ကျွန်တော်ဘက် funny show ရတယ်ဆိုရင်ပဲကျွန်တော်ကကြံနေတဲ့ဒီ3កောင်လုံးကိုပြန်ရလိုက်တယ်ဆိုတော့တန်တယ်ဗျာကျွန်တော်တို့ဘက်တည်းကအဲ့မှာချောင်းကမီယာကိုတောင်ရတဲ့ဝင်လောက်တယ်ဆိုပေမဲ့မီယာက immune ရှိတယ်ဆိုတော့ပြန်တည်တယ်ဗောနော်အဲ့တော့အလေလမ်းမှာ hacker ကိုကျွန်တော်တွေးလိုက်ပြီအစားတော့ကျွန်တော်အောက်လမ်းသွားမို့ပါအဲ့ဒါမဲ့ကျွန်တော်အလေမှာပဲဖြစ်တယ်ပါညာတော့အလေမှာကူဖို့သွားတာကျွန်တော်တော့မလို့ပြီးသွားပြီဖေးရတယ်ကျွန်တော်တုတ်ချင်တာတွေးတာနေကောင်တုတ်ချင်တာပြဿနာမရှိပါဘူးကျွန်တော်မီယာကိုနည်းနည်းလေး edit တော့တောင်းပေးမယ်ကျွန်တော်က edit တောင်းပေးမှသူကချလို့ရအောင်အဲ့တော့မီယာကိုကျွန်တော် edit တောင်းပါလာပါပြီဆရာကြီးအဲ့တော့မီယာ edit ပေးသွားပြီငါလေလန်းကိုမီနီယန်ရှင်းဖို့သွားချင်တာအဲ့တော့ကျွန်တော်ပေးသွားနိုင်မယ် hacker ကိုလည်းကျွန်တော်တွေ့တယ်အဲ့တော့အောက်လမ်းမှာအရှင်းကြီးဗျအောက်လမ်းမှာတရားမရှိဘူးအဓိကကတော့ဒီကောင်တွေကလေလန်းမှာသွားစုနေအဲ့ဒါဒီကောင်ကအောက်လမ်းမှာhacker တော့ရှင်းပေးချင်တယ်တူပါတယ်အဲထပ်ပြီးတော့ချောင်းကဒီကောင်ကိုရွာပြန်ပို့ပေးလိုက်ဟုတ်နေပြီတဲ့ဒီကောင်နဲ့တင်းသွားပြီဆိုတော့ထားပါဗျာဒီကောင်လာမှာချောင်းမှတ်ထားပြီပေါ့ချောင်းနဲ့ဒီကောင်နဲ့ကြာရန်ရွှေနေတာရှိပါပြီအဲတော့ကျွန်တော်ဒီနားစောင့်နေပြီးအောင်မီယာတာဝါထဲတော့မလာရဘူးဗျစကန်တာဝါထဲဝင်သွားတယ်hacker ကတော့ဆရာကြီးပေါ့သူလာပြီပေါ့ဒါပေမဲ့ဒီကောင်ကလာတယ်ဆိုတော့ကိုဖြောက်ပြီးတော့တာဝါထဲကိုကြော်သွားတာမီယာတယောက်လည်းကြံကြတော့အဲ့မှာ funny ဆွဲစားပေးလိုက်အောင်ရှော့အဲ့တော့ hacker ကမီးဖြတ်ပြီးတုံးလို့လားတော့အဲ့မှာပွဲပြီးမှဟိုဟာရဲလာရဲများညွန့်တဲ့အဖွဲပေါ့ဒီကောင်ကတုတ်ပေးလိုက်အဲ့မှာဒီကောင်သွေးတစ်စက်နဲ့ဆိုပြီးဝင်လာသွေးတစ်စက်နဲ့ဆိုပြီးတော့ပြေးတက်မလာနဲ့အိမ်ပြန်ပို့ပေးလိုက်တယ်အဲ့မှာချောင်းရီကောထပ်ပြအောင်ဂျူလီယာကလည်းဘက်လိုက်နောက်နေတာတဲ့ဆရာကြီးကဘက်လိုက်နောက်တာပါတဲ့အဲ့ကောင်လည်းရွာပြန်ရောက်ပါဒီကောင်တွေကလူသားတင်သွားမယ်ပေါ့နော်လူသားတင်သွားမယ်နေရမလျှော့လူသားအသေးခံသွားမယ်လေကတော့မရှုပ်ဘူးအဲ့တော့ကျွန်တော်ဗီရှင်နဲ့ပြပေးဖို့လိုတယ်ဗျဟိုဖေရီယာလာပေါက်မှာပြောတဲ့အတိုင်းပဲဒီကောင်လာပေါက်ဖို့ကြိုးစားဒါမမီတော့ဗျဒါလည်း skill 1နဲ့လွဲသွားတော့နောက်ပြန်ဆိုတော့ဒါကျွန်တော်ဒီမှာဖင်နဲ့ရားမိသွားကျွန်တော်ခြောင်လန်းတွေးလိုက်ရဗျမရားခေါ်လာပေါ့နော်နည်းနည်းကြုံလာရင်ခြောင်နဲ့ကြုံနဲ့ပေါင်းပြီးဒီကောင်ဖြတ်မှာဖြစ်ချင်တော့3កောင်ကြီးပါရောက်လာမီယာကဘယ်ကနေဘလို့ရောက်လာမှမသိဘူးကျွန်တော်လာပြစ်သွားကျွန်တော်ရှောင်းတယ်ပေါ့ဗျာအဲ့မှာ hacker က
အပေါ်လမ်းမှာနှစ်ကောင်ပေါင်းပြီးတော့ဒီကောင်က Trizla ကိုလှုပ်ကျင်တာ Trizla ကဘယ်ရမှာအမာကြီးရောအဲတော့အလဲလမ်းကိုပြန်တိုးသွားတယ်အဲကြောင့်နည်းနည်းတော့သတိထားရမယ်ဆိုတော့အတွေးလေးတခုတော့ကောင်းလဲဝင်သွားပြီကောင်တွေကိုတနာလို့နှုတ်ပေးကြင်လို့မရအောင်နှုတ်ပေးကြရင်ကျန်တဲ့အရာတွေပါကောင်လေးရရှာလာမဲ့သဘောမှရှိရနော်အဲ့တော့မီးပြက်နေတဲ့ကြားတွေကပဲဖန်ဒီကအဆုံးသတ်ပေးလိုက်တယ်ဂျူလီယာကတော့သူစကေး2ကပြေးဖို့ဗျာဒီကောင်စကေး2နဲ့ပြေးသွားအဲ့မှာပွဲပြီးမှရဲရလာပြန်ပြီနော်ဟီရိုကီလာကောက်တာအဲ့တော့ဒီကောင်ကိုလည်းနည်းနည်းတော့လှုပ်ပေးရမယ်ဒါပေမဲ့ကျွန်တော်ကစကေး1နဲ့2လွဲသွားတော့ကျွန်တော်တာဝါပြေးတာအတင်းလိုက်ခုတ်တာအဲ့တာဝါလည်းပို့ပေးတာဒီကောင်တာဝါပို့ပေးဖြစ်ချင်တော့ကျွန်တော်တို့မိတ်ရဲ့ passage ကြောင့်ဒီကောင်နည်းနည်းလွတ်မလို့ဖြစ်သွားသေးတယ်ပေါ့နော်အဲ့ဒါပြဿနာမရှိဘူးကျွန်တော်ပြန်စားပေးလိုက်အဲ့မှာဒီကောင်ဆိုတာအဲ့ဒီ3ပြီးတော့ကျွန်တော်ဆွဲခေါ်သွားတယ်ဗျာဒါကျွန်တော်လည်း2လေး3ပြီးတော့ပြန်ဟီးရဖန်နီကကောက်ပေးလိုက်အဲ့ကောင်လာလေးပဲဟက်ကလည်းဆက်ခုတ်ရင်ကျွန်တော်ရှောသွားတာဒါလည်းဒီကောင်မခုတ်ရပြဖန်နီလည်းရှိရတော့နောက်မှာကြောက်နေပြီဒီကောင် late game ပေါ့ဒီကောင်ရဲ့ရီမန်းချက်က late game ဆော့မှာကျွန်တော်တို့ကထုတ်ထားတာ fighter 3កောင်တော့ fighter 3កောင်ထုတ်ထားတာအကြောင်းမဲမဟုတ်ဘူးကျွန်တော်ကပွဲစားတွေကတီးမှာဆိုတော့ရည်ရွယ်ချက်နဲ့ထုတ်ထားတာ Trizla ကလည်း9ယောက်တယောက်ချလို့ရတယ်နော်အားလော့ကလည်း9ယောက်တယောက်ချလို့ရတယ်ချောင်းကလည်း by 1ဆိုရင်လာတာပဲကြိုက်တဲ့ကောင်လာခဲ့လိုက်အကုန်ဖြုတ်မှာအဲ့တော့ကျွန်တော်ကတွေးမရှောင်ပဲဗျ Trizla လည်းအုပ်ပြီဆိုတော့ကျွန်တော်ကဆွတ်စားလိုက်ဟက်ကတော့ကြောက်ပြေးပြီဟိုးထိတ်ကနေကိုပြေးတာဒီကောင်ကျွန်တော်တတ်ဖို့စဉ်းစားသေးတယ်ဒါဒီကောင်ကခုံပြေးသွားတယ်ဆိုတော့ဒီကောင်ကပတ်စစ်လဲပါတယ်ဆိုတော့ဒီကောင်မြန်နေတော့ကျွန်တော်မလိုက်တော့ Eddie Min ဒီကောင်သေအောင်မှာကျွန်တော်ဒီကောင်မြန်နေတော့လွတ်ပေးလိုက်မတိကျအောင်ဆောင်ပေးလိုက်မယ်ဒီကောင်ဒီကောင်တွေဘက်ဂျူလီယာနောက်ဆုံးဗတ်တယ်မဆိုင်တော့တာဝါလိုက်ခိုးဖို့ကြိုးစားလာအဲဒီမှာလာမယ်တော့ကျွန်တော်ကြိုတိပြီးသားအဲ့တော့ကျွန်တော်ကြိုစောင့်ထားတဲ့ကောင်တွေလာမှာနှစ်ကောင်တော့အနည်းဆုံးအဲ့တော့ကျွန်တော် final snap ဖြတ်ရိုက်တယ်ဆိုတဲ့အချိန်မှာမီယာတော့သူ့ Eddie ရှိတယ်ဆိုတော့လွတ်သွားရောဗျာအဲ့မှာကြည့်ဖေယာကြီးကဟိုးဘတ်ထိတ်ထီတောင်ကြော်သွားတာဒီကောင်ဘတ်လည်းမစားရအောင်တာဝါထဲမှာဆိုတော့ဒီကောင်အသက်ရှင်ခွင့်ပေးလိုက်ကျွန်တော်ကဘာဆမ်းမလို့ကျွန်တော်က lot time ပြီးတော့တစ်ချက်စောင့်ပါ lot ထွက်လာကျွန်တော်ကြိတ်မှာကျန်တဲ့နေရာတော့တာဝါတွေကလွယ်လို့ကျန်တဲ့ကြိုက်တဲ့နေရာလာကျွန်တော်ကတုံးပါဘယ်နာဖြစ်ဂျန်ကယ်လေးပဲဖြစ်အမှမီယာကိုကျွန်တော်ရိုက်မှာကျွန်တော်ရီမန်းချက်ကမီယာကျွန်တော်ကပတ်စစ်သုံးပြီးတော့မီယာနောက်လိုက်တာပေါ့နော်တိတယ်ဒီကောင်ပြေးသွားနေရအောင်အဲကျွန်တော်လိုက်တော့ short ဒီမှာလဲ3កောင်ဆိုကြော်မလို့ yan race များမဲ့ဟာမလို့ကိုပွဲဘလောက်ပဲစားတစ်ချက်မားလို့ရှိရင်ကိုက short ပါအဲ့တော့ကျွန်တော်အလကိုင်းဟီရိုကီတော့မပေးနိုင်ဘူးငါတက်မဲ့ကွာဝင်သေးပြီးလိုက်မယ်တော့ပါတော့ကိုသေးလို့ဖွဲ့လုံးရရင်တော့ယူမှာဒါမျိုးပိုင်နေတော့လောက်ပါကျွန်တော်ဘေရှင်ကတွေ့ပြီးသွားပြီအောက်လမ်းမှာဒီကောင်လေးအဲ့တော့ကျွန်တော်မီယာဝင်လောက်ပလိုက်တယ်ပြီးဟက်ကောက်ပါလောက်မှာဒီကောင်ကဖင်ရားနေတာအဲ့ဟက်ကောက်ကျွန်တော်လောက်မှာကြီးထားလိုက်ပိုင်လို့ကတော့ဝင်လောက်မှာအဓိက vision ပဲ vision မှာပေါ်ဒီကောင်တကောင်နဲ့တေချာတယ်ဆိုရင်လောက်ပါလာခဲ့မှာဒါမျိုးတေချာပေါက်တွေ့တိပြီဆိုရင်တော့ကျွန်တော်လောက်ပါဟိုမှာဗျာနှစ်ကောင်ကတေနေအောက်မှာ vision ကပေါ်နေတော့ဒါတုတ်ပြီလေဒါမျိုးဆိုရင်တော့ကျွန်တော်ဘက် Trizla ကတော့ပေးဆက်ရရတယ်ဆိုတော့ကျွန်တော်ကဆိုရာကိုပြန်ရလိုက်ပါတယ်အဲ့တော့1 for 1 trade ပါပဲ fighter ချင်းရတော့အစီပဲဒီချိန်မှာတော့ကိုရီဖင်ရလို့ရပြီဆိုတော့ဒီကောင်တွေပြန်ထွက်လာပြီဆိုတော့အနောက်နေတော့ပြန်ဆုတ်လိုက်6ရောက်လာပြီတော့ကျွန်တော်မီယာအဲ့ဒီတောင်းလာပြမီယာဒါပဲတောင်းပါတယ်ရောက်ပါတယ်နော်လက်ဂိမ်းတွေ့မယ်အဲ့မှာအဲ့စာကိုဖတ်ကြည့်တာလက်ဂိမ်းတွေ့မယ်โอเคပါလက်ဂိမ်းရောက်မလားစောင့်ကြကျွန်တော်တို့လိုချင်တဲ့အဲ့ဒီ log ကြီးကထွက်လာပြီကျွန်တော်ကအဲ့ဒီ log ကိုစောင့်နေတာလက် log 10 minute log ဒါပေမဲ့ယူပြီကျွန်တော်တို့ကအဲ့တော့ကျွန်တော် vision တာလေးထောက်ပေးတယ်ဒီကောင်ကတ်ကိုမကတ်ရဲတော့တာခြုံနေလိုက်စစ်ပြီးကျွန်တော်တာဝန်ကဒါတွေလောတာဝန်ရှိရယ်ဖန်နီယာတာလေးပဲကျွန်တော်လောက်ယူလိုက်တယ်ရောပျော်အားချောင်းတယ်ဟာဟက်ကာကတော့တကယ်ကြဒီကောင်ကြာပွဲပြီးတော့ဒီကောင်နာမည်ကိုကျွန်တော်ပြပေးမယ်အဓိကသူ့ဘယ်သူမှလင်မတိုက်ဘူးသူကြီးပဲလိုက်တိုက်နေတာဟာကျွန်တော်ဒီပွဲကို TikTok ပေါ် Facebook ပေါ်တင်ပါမီယာရှာအဲ့ဒီကျွန်တော်ယူပေးလိုက်ပြီမီယာအဲ့မှာစားနေကျွန်တော်တွေးတော့မီယာကိုတွေ့ရင်ဒီကောင်အဲ့ဒီတောင်းတော့မီယာမှာအဲ့ဒီမိတ်မရှိဘူးဒီကောင်မှဘာမှမဟုတ်မီယာဆိုတဲ့ဟီးရိုးကမကြမ်းဘူးလားတော့ကြမ်းပါတယ်ဒါမဲ့စကီးနေလဲဆိုင်ကြစကီးရှိမှကြမ်းလို့ရမီယာရိုမန်ဆော့ဆော့ဟိုက်ပါပဲဆော့ဆော့မတ်စမန်နေနေပဲဆော့ဆော့ဗျာကြိုက်လို့ဆော့စကီးရှိကြမ်းစကီးမရှိဘယ်ကောင်ဘယ်ဟီးရိုးနေနေမကြမ်းဘူးဗျာရှင်းရှင်းလေးပဲအဓိကစကီးရှိဘူးလို့လေ
အဲ့တော့ကျွန်တော် log ကအပေါ်ကနေတက်လာပါเนาะကျွန်တော်ဒီနားလေးမှာကျွန်တော် button ဆိုင်ဖို့လုပ်တယ်အဲ့မှာကျွန်တော်တာဝါ damage 2ချက်3ချက်လောက်ခံပြီးသွားပြီဆိုတော့ကျွန်တော်အနောက်လေးပြန်ဆုပ်တယ်ဆုပ်ပြီးမှကျွန်တော်ပြန်ဝင်တယ်ပေါ့နော်အဲ့မှာ fanny ကကောက်ပေးလိုက်တယ် failure ကသူ့ကိုလှုပ်ဖို့ဒါပေမဲ့ဒီကောင်က ultimate ကြီးနဲ့ကိုပြေးသွား skill 1နဲ့လာပြီးကောင်ပြေးသွားတော့ကျွန်တော်မလှုပ်တော့ဘူးအဓိကကျွန်တော်တာဝါကို focus လိုက်တာဒါသူတို့ကြုံလာရင်တော့ချမှာနော်ဒါမျိုးဆိုတော့ကျုံးပြီကျွန်တော်တို့ကကျုံးပြီဒီမှာကျွန်တော်ကမှားသွားလीတော့တခုတော့ရှိတယ်တော့အရန်ဝင်မိသွားတာပေါ့နော်ဒီကပြတ်မယ်လို့ထင်တာပေါ့နော်တချို့အကောင်လေးတွေတော့အဲ့ပါဒါပြတ်တော့ပြတ်ပါတယ်ဒါပေမဲ့ကျွန်တော် passive သုံးတာနည်းနည်းလေးများသွားတယ်ကျွန်တော်တာဝါလည်းပြတ်တယ်ဆိုတော့ကျွန်တော်ကဒီအတွင်းတာဝါတွေကဝင်မိသွားအဲ့မှာကျွန်တော်ကတော့ပေးဆက်လိုက်ရတယ်ပေါ့ဗျာတာဝါ damage လည်းကျွန်တော်တော်တော်ခံလိုက်ရတယ်ကျွန်တော်ကအန်တော့အန်ချင်တာမီယာကတော့ပြန်လာထိန်းတယ်ပေါ့နော်မီနီယန်လည်းမပါဘူးအဲ့တော့ကျွန်တော်တာဝါလေးကိုအရင်ကျွန်တော်တို့ချိုးတယ်ပေါ့နော်ပြီးတော့သူတို့မီနီယန်တွေထွက်လာတယ်ဆိုတော့ကျွန်တော်ပြန်ရှင်းရအောင်မယ်အကိစ္စကိုကျွန်တော် late game ဒီကောင်နဲ့ late game ဆွဲချင်တာတိလားကျွန်တော်ဘက်ကလည်းပြန်လေတိုက်ပြီးဒီကောင်တွေဒီပွဲမှာဆိုမိတ်ကိုင်းတဲ့ကောင်မလေးကလည်းမစိုးဘူးဗျ right time တွေပေါ့နော် spare တွေကွက်တီကျွေးဒီခါတော့ကျွန်တော်တကယ်အံ့ပြီကျွန်တော်လည်းထွက်လာပြီပေါ့နော်ကျွန်တော်ဘက်ကောင်တွေကဒီကောင်တွေလုံးဝအသက်ပေးမရှိဘူးဘာလို့လဲဆိုတော့အာပေးချောင်လို့မရဘူးတိလားအာပေးချောင်လိုက်ဆိုဒီယာနဲ့ကန်ပတ်လိုက်ပါညာဆို record တွေ share ပြမှာတိလားအဲ့အရာတွေမခံနိုင်ဘူးကျွန်တော်ကအမားမလုပ်ဘူးเนาะလုံးဝဒီကောင်တွေကျုံးပြီကျွန်တော်လည်းလာပြီးတော့ဗတ်တေကကွက်တီပဲ final slide ရိုက်တယ်ဆိုတော့ကျွန်တော်မှားသွားတယ်เนาะနည်းနည်းလေးမှားသွားတာအများကြီးတော့မဟုတ်ပါဘူးဗတ်တေဆိုင်လို့ကောင်းတဲ့အနေထားမဟုတ်ဒါပေမဲ့ fan တွေကြတော့ဝင်လို့ကောင်းတယ်ဗျာသူတို့ဘက်ကတော့ spare တွေတော့အကုန်လုံးတော့သုံးတယ်ဆိုပေမဲ့တော့ကျွန်တော်ကလည်း spare တွေကွက်တီသုံးတော့ကျွန်တော်ဒီမှာ triple k mini ပါယူပေးလိုက်တာအตาလေးပဲ hero k ကောက်ပေးလိုက်တာrecord ပြမယ်အချိန်ရောက်ပြီเนาะဒီချိန်ကတော့ကဲရောပျော်ဆိုတဲ့ကောင်လေးเนาะလက်ကေးမရောက်ဘူးလား record ကိုလင်းထိန်နေအောင်ပြမှာ record ကိုလင်းထိန်နေအောင်ပြမှာအမ record ကိုလင်းထိန်နေအောင်ပြမှာဆက်ပါဟန်တော့ record ချောင်းတော့တိုက်ထုံးနေအစီပဲမီနီရဲ့ယူပေးလိုက်တယ်ကောင်းတယ်အားလုံးကဒါ full damage မဟုတ်ဘူးเนาะကျွန်တော်ကဒီဟိုနဲ့ဆော့တာပေါ့ pop damage ပုံစံမျိုးနဲ့ဆော့တာတစ်ချက်ချမယ်ပြန်ထွက်မယ်တစ်ချက်ချပြန်ထွက်မယ် stand ပေးမယ်တစ်ချက်ချပြန်ထွက်မယ်ပေါ့နော်အဲ့ပုံစံမျိုးမာတာမဟုတ်ဘူးဒီကောင်ကမာတာမဟုတ်ဘူးဒီကောင်ကသွေးတက်နဲ့ damage တွေနဲ့ stand နဲ့ရောတာဒီကောင်မာတစ်တော့ဒီအားလော့တော့အဲ့ကောင်တွေကအဝင်ထွက်လို့ကောင်းတယ်တော့ကဲအဲ့မှာကျွန်တော်ကြည့်လိုက်ရောနော်အဲ့မှာဒီကောင်နာမည်ကဟာကာရူးတယ်နော် 3.0 သူများရောပြောလို့ပြောတာကိုအခြေအနေကိုပြန်ကြည့်တင်တယ်ပေါ့နော်အဲ့တော့ဒီပွဲလေးကတော့တကယ်တော့ AC ဆောမလို့ပဲလေရန်တိုက်တော့ share ရိုက်ပြီလားကျေးဇူးပါဗျကျွန်တော်ကိုမနိုပါ